မင်းစက်လီရနေမှာပဲကျွန်တော်တို့ကတော့ drawing နေတော့တော့ဒီကြားမှာလည်းသူတို့ပေါ်ရတာတော့ဒီကြီးနဲ့ကွယ်စီပြီးလို့စီပြီးလို့ပြီးတော့စီပြီးတော့ကျွန်တော်တို့တည်စိတ်တိုက်ဆိုင်စစ်ဆေးတဲ့စစ်ဆေးရမှာပေါ့နော်။အဲဒုက္ခတွေလည်းသူတင်တာတွေ estimate ဒါတွေကိုဒါကျွန်တော်တို့အကျံပြီးဟော24နေလောက်ဖြစ်ချင်တာ။ commission စပြီးတော့ဒိုင်တာစစ်ဆေးချက်တွေလုပ်ကြရခြင်းတော့ခိုင်တယ်ကံ有保留在到。这块卡嘞，保留里面有些，但是说，这些有烟，都要彻底不弄。是，这买修装，这买带修装，是有烟，看你不弄，就把那个东西拿来，那边有些就卖掉。第二个，这买木材呢，都要彻底，不然就卖不了。是什么？Let's go.